9သိန်းနဲ့ game ဆော့မယ်ဆိုလို့ရှိရင်ဒီဖုန်းကိုပဲအဲ့လောက်ကိုရှင်းတယ်ဒီဗီဒီယိုကိုအဆုံးထိမကြည့်ချင်ဘူးဆိုလို့ရှိရင်ဒီလောက်နဲ့လုံလောက်တယ်ဟမ်ဒါပေမဲ့လည်းရမ်းကြီးတော့လည်းမယိုးရှင်းနေပြန်ဘူးပို့ပြီးတော့အသေးစိတ်ကြည့်ချင်တဲ့သူတွေအတွက်ကိုကျွန်တော်ဆက်ရှင်းပြမယ် Okay ဒီ Infinix Note 30ဆိုတဲ့ဖုန်းက9သိန်းတန် gaming ဖုန်းလို့ပြောလို့ရတယ်သူက size ကြီးတယ် display လည်းမိုက်တယ် battery ခံတယ်အားသွင်းမြန်တယ် performance မဆိုးဘူးဒါပေမဲ့တချို့တိတာတဲ့အားနည်းချက်လေးတွေလည်းရှိတယ်ဒီ Infinix Note 30ကတော်တော်ကိုထူးဆန်းတဲ့ဖုန်းပေါ့နော်ခဏခဏကျွန်တော်တို့မြင်ဘူးနေကြပုံစံမျိုးမဟုတ်ဘူးအဲ့ဒါကြောင့်လေတယောက်နဲ့တယောက်နဲ့အမြင်တွေကအရန်ကွဲတယ်ဒါကြောင့်လေတိတိတတ်တာကွက်ကွက်ပြားပြားဖြစ်သွားခြင်းလို့ဒီ Infinix Note 30ကိုဗီဒီယိုလုပ်ပေးပါဆိုပြီးတော့အတောင်းဆိုခံရဆုံးပေါ့နော်အခုလောလောဆယ်ကျွန်တော်ရထားတဲ့ unit က Interstellar Blue အပြီးတော့ Obsidian Black တို့ Sunset Gold တို့အဲ့ဒီအရောင်တွေလည်းရှိတယ်သူက 8GB RAM 256GB storage ကို4,99,900ဆိုတော့9သိန်းလို့ပဲခေါ်လိုက်မယ်ပေါ့နော်ဒီကောင်ရဲ့ဒီဇိုင်းကရိုးရိုးရှင်းရှင်းပဲ plastic bag ဘေးမှာလည်း plastic frame အနောက်ဘက်မှာကလက်ရမထင်တဲ့ဒီ matte finish နဲ့ပဲပေါ့နော်ပြီးတော့သူ့မှာ IP53 ပါတယ်ဆိုတော့ရေကိုအဆိုခံတယ်လို့ပြောလို့ရတယ်ဒါပေမဲ့သွားတော့မစိမ့်နဲ့ပေါ့နော်မိုးမီလို့ရေလေးတစ်စက်နှစ်စက်လောက်လေးဝင်တာလောက်ကတော့လစ်မသွားဘူးအဲ့လိုပြောရင်တော့ပုံမှန်ပဲဒါပေမဲ့တမင်တော့သွားမစမ်းလေနဲ့ပေါ့โอเคပထမဆုံးသိတာတဲ့တစ်ချက်သူ့ရဲ့ size ပေါ့နော်ပုံမှန် mid range ဖုန်းတစ်လုံးထက်ပိုကြီးတယ်သူကဒီလိုတိုင်းလိုက်မယ်ဆိုလို့ရှိရင် 6.78 inches အဲ့ဒါဟိုမှာ219 gram ဆိုတော့အကိတ်ကြီးပေါ့နော်အဲ့ဒီ weight ကလည်းလေးတယ်လို့ပြောလို့ရတဲ့အထက်မှာပါတယ်ဒီဖုန်းကဒီလိုတန်းကြည့်လိုက်တာနဲ့တန်းကင်ကြည့်လိုက်တာနဲ့ဘသူတွေအတွက်ရည်ရွယ်ထားလဲဆိုတာကိုသွားပြီးတော့သိတာစီဖုန်းကိုပေါ့ပေါ့ပါလေးနူးနူးညံ့ညံ့လေးအီဆက်ဆက်လေးအဲ့လိုမျိုးကြိုက်တဲ့သူတွေgame မဆော့ဘူးဆိုတဲ့သူတွေအဲ့ဒီသူတွေအကုန်လုံးကဒီတစ်ချက်ထင်းနေတယ်ဩဒါငါတို့တော့မဟုတ်ဘူးဟာဆိုပြီးတော့လစ်သွားကြမှာဗျာသိလားအဲ့ဒီတစ်ချက်ကကောင်းတယ်โอเคဗီဒီယိုကိုဒီလောက်ထိဆက်ကြည့်နေပြီဆိုလို့ရှိရင်တော့ခင်ဗျားကဒီဖုန်းကိုကြိုက်နိုင်ကြည့်အတော်လေးများတယ်ဆိုတော့အကြီးမြင်ရတဲ့ display ကနေစပြောမယ်ပေါ့နော်သူ့ရဲ့ display က 120Hz 1080p plus 6.78 inches IPS LCD display အားနည်းချက်ကိုပြောပါဆိုလို့ရှိရင်တော့ OLED မဟုတ်တာပေါ့နော်ဒါပေမဲ့ဒီဈေးက OLED တွေထက်ဒီကောင်နည်းနည်းပိုအားရတယ်but သူများတွေလိုမျိုး 90Hz လောက်နဲ့လည်းရက်မသွားဘူးပေါ့နော်အဲ့လောက်နဲ့လည်းမကျေနပ်ခိုင်းထားဘူး 120Hz အထိလုံးဝ all in ပဲကြီးတယ်ညံတယ်လင်းတယ်ကာလာတွေအဆင်ပြေတယ် OLED မဟုတ်တဲ့အတွက် under display fingerprint ကတော့မပါဘူးအဲဒီ fingerprint ကဒီဘေးဘက်ပေါ့နော်ညာဘက်က power button ကိုရောက်သွားတယ်ညံတယ်ဒါပေမဲ့အဲ့ဒီကောင်ကဒီ body နဲ့ flash ဖြစ်နေတဲ့အခါကျတော့လေတွားပြီးတော့ထိမိတယ်ခဏခဏတွားထိမိတဲ့အခါမှာတကယ် unlock လုပ်တဲ့အခါမှာ fingerprint fail attempt ဖြစ်နေပြီးတော့ပင်ရတာမျိုးဖြစ်တတ်တယ်ဆိုတော့ထိလိုက်တာနဲ့တန်းပွင့်တဲ့ setting မဟုတ်ဘဲနဲ့နှိပ်မှပွင့်တဲ့ setting ကိုသုံးဖို့ပိုအားပေးတယ် okay ဒီဖုန်းက performance အနေနဲ့မှာ Helio G99 ဆိုတဲ့ကောင်ကိုသုံးထားတယ်အရန်မြန်တဲ့ SoC တော့မဟုတ်ဘူးဒါပေမဲ့ဒီဖုန်းက9သိန်းတန်ဆိုတာကိုတော့ခင်ဗျာသတိရဖို့လိုလိမ့်မယ်ဒီဈေးမှာဒီထက်ကောင်းတဲ့ SoC မရှိတော့ဘူးသူနဲ့အနည်းဆုံးက Snapdragon 4 Gen 1ပေါ့နော်ဒီဖုန်းက Mobile Legends နဲ့ဒီ collaborate လုပ်ပြီးတော့ကြော်ညာထားတာပေါ့နော်ဆိုတော့သူ့ရဲ့ဘူးကွန်မှာလည်း Mobile Legends ပုံနေပါမယ်ပြီးတော့သူ့ရဲ့ box ထဲမှာလည်းMobile Legends မှာ reading လုပ်ဖို့အတွက်ကုတ်လေးပါတယ်ပေါ့နော်ကျွန်တော်ရဲ့ photo post ကိုတွေ့လိုက်တယ်ဆိုလို့ရှိရင်တော့အဲ့ဒီကုတ်ကတော့အခုချိန်ကုန်သွားလောက်ပြီဟာခင်ဗျာ Infinix Note 30ဝယ်မယ်ဆိုလို့ရှိရင်အဲ့ကုတ်ရမယ်ဗျာ so Mobile Legends မှာ Ultra Graphics Super Refresh Rate နဲ့ဆောက်လို့ရတယ်နောက်တစ်ခုမိုက်တာကဒီဈေးနဲ့မှာပေါ့နော် 8GB 256GB ဖြစ်နေတာအဲ့ဒါကြီးကတော်တော်လေးမိုက်တယ်ဒီကောင်နဲ့ performance နီးစပ်တယ်ဒီကောင်နဲ့ဈေးလည်းနီးစပ်တယ်ဆိုတဲ့ကောင်တွေရှိတယ်ဆိုပေမဲ့ဘယ်သူမှတော့ 826GB မဟုတ်ဘူးပြောနေတဲ့ဟာကိုဆက်မယ် Mobile Legends ဟော့မယ်ဆိုတဲ့သူတွေအတွက်ကိုဒီဖုန်းကသူတို့ကြွညာထားသလိုမျိုးတကယ်မိုက်တယ် screen size ကြီးတာကြောင့်တစ်ကြောင်performance ကလည်းဒီဈေးမှာအကောင်းဆုံးဖြစ်တဲ့အတွက်တစ်ကြောင်ပြီးတော့ speaker ကြောင့်တစ်ကြောင်ပြီးတော့နောက်အတားတဲ့ချက်ရှိသေးတယ်မပြောရသေးတဲ့ဟာတွေပေါ့နော်ဆိုတော့ speaker လေးအကြောင်းကိုအရင်ပြောမယ်ဒီဖုန်းကဒီဈေးမှာ speaker အကောင်းဆုံးဖုန်းငါလည်းကွန်ကြော်ညာကြီးနဲ့တူနေအကောင်းဆုံးနေအမြန်ဆုံးနေဖြစ်နေအားနေချက်နောက်မှပြောမယ်နော်ကောင်းတာလေးချက်ဆက်ပြောလိုက်အောင်မယ်ဒီကောင်က dual speaker stereo speaker ပေါ့နော်အတန်လည်းညီတယ်ကျယ်တယ်ရှင်းတယ်
ပြီးတော့ sound by JB อ่ะဗျာ9သိန်းမှာเนาะအဲ့ဒါကြီးကတော်တော်လေးမိုက်တယ်ဆိုတော့ဒီ display size အကြီးနဲ့ speaker မိုက်တာနဲ့ဆိုတော့ video တွေကြည့်မယ်ရုပ်ရှင်တွေကြည့်မယ်ဆိုလို့ရှိရင်လည်းမိုက်တယ် multimedia consumption အတွက်လည်းကောင်းတယ်ပဲဆိုတော့ okay နောက်တစ်ချက်အားသာတဲ့အပိုင်းက battery နဲ့ charging နဲ့သူရဲ့ battery က 9000 mAh ပါတယ်ဒါကတော့အရင်မထူးဆန်းဘူးဒါပေမဲ့သူရဲ့ fast charging လေးကမိုက်တယ်သူက45 watt ကိုမှ USB PD standard နဲ့ဆိုတော့ USB PD fast charging power bank ကြီးပိုင်းနဲ့လည်းအလုပ်ဖြစ်တယ်ပေါ့နော်ဒီ VOOC တို့ DART တို့လိုမျိုး proprietary မဟုတ်တဲ့အတွက်အဲဒီချက်လေးကိုသဘောကျတယ်ဒီကောင်ကနိုင်ဝက်အားသွင်းမယ်ဆိုလို့ရှိရင်80% ဝန်းကျင်ထိပြည့်မယ်ပြီးတော့ဒီကောင်မှာအကွက်လေးတစ်ခွက်ရှိတယ်တောင်းမှာ mobile legend တို့ဘာတို့ကို hardcore ဆော့တဲ့သူတွေနော်အိမ်မှာပဲနေပြီးတော့ဒါမှမဟုတ် power outlet ရှိတဲ့နေရာမှာနေပြီးတော့ game ကိုအကြာကြီးဆော့မယ်ဆိုတဲ့သူတွေသူတို့တွေတော်တော်များများဖုန်းကိုအားသွင်းပြီးတော့ဆော့တာမလားအဲ့လိုအားသွင်းနေရင်းနဲ့ဆော့မယ်ဆိုလို့ရှိရင်သူ့မှာ pass through mode ပါတယ်ဆိုလိုချင်တာကပုံမှန်ဖုန်းတွေမှာဆိုလို့ရှိရင်ကျွန်တော်တို့အားသွင်းမယ်ဆိုလို့ရှိရင် adapter ကနေပြီးတော့ power ကို battery ကိုအရင်အားသွင်းတယ်အဲ့ဒီ battery ကအဝင်လက်ခံရတယ်ပေါ့နော်အဲ့ဒီ battery ကနေမှ power ပြန်ထုတ်တယ်ဆိုတော့အသွင်းရောအထုတ်ရောကို battery ကဒဏ်ခံရတယ်ဆိုတော့ battery ကသွားပြီးတော့အလုပ်ပြီးတယ်ပြီးတော့ပို့ပြီးတော့ပူစေတယ်ပေါ့နော်ရေရှည်အတွက် battery ပူတာမကောင်းဘူး battery life ကိုထိခိုက်နိုင်တယ်ပေါ့သူကကြတော့ adapter က power ကိုဖုန်းကိုဓာတ်ရိုက် power ပေးတာဆိုတော့ battery ကိုသွားပြီးတော့အဝင်အထွက်တွေသွားမရှုပ်တော့ဘူးbattery ကိုသွားပြီးတော့ဝင်မပြီးတော့ဘူးပေါ့နော်ဖုန်းကလည်းပုံမှန်အားသွင်းနေရင်နဲ့ဆော့တာလောက်ကိုမပူတော့ဒီ feature ကဒီကောက်မှအသစ်ရှိတာတော့မဟုတ်ဘူးအရင်ကလည်းရှိတယ်ဒါပေမဲ့ဒီတဲ့ဈေးအများကြီးပုံများတဲ့ gaming phone တွေမှာတွေ့ရလိမ့်ရှိတယ်ပေါ့နော်ဒီဈေးမှာတော့မမြင်ဘူးသေးဘူးမိုက်တယ် okay ဆိုတော့ဒီဖုန်းမှာခွမ်းတဲ့အပိုင်းစပြီအဲ့ဒါတော့ camera ပေါ့နော် camera ဒီကောက်မှာ3လုံးပါတယ်ဒါပေမဲ့တစ်လုံးက depth တစ်လုံးက QVGA ဆိုတော့ camera တစ်လုံးပါတယ်လို့ပြောလို့ရတယ်ပေါ့နော်သူက64 megapixel f1.7 နံပါတ်တွေအရတော့မိုက်တယ်ဒါပေမဲ့ရုပ်ထွက်ကတော့အဲ့လောက်မမိုက်ဘူးသူကဟို game ဆော့မယ်ရုပ်ရှင်ကြည့်မယ်ဆိုတဲ့အပိုင်းကိုအားစိုက်ထားတာဖြစ်တဲ့အတွက်ဒီဈေးမှာဒီလောက်ကောင်းနိုင်အောင်လို့ပေါ့နော်ကင်မရာကိုတော့အနစ်နာခံလိုက်ရတယ်အရန်ကြီးတော့လေအဲ့ဒါကိုကျွန်တော်အပြစ်မမြင်ဘူးဘာဖြစ်လဲဆိုတော့ဒီလိုမျိုးအားမလျှော့ထားဘူးဆိုလေဒီဈေးဝန်းကျင်မှာကင်မရာကောင်းတယ်ဆိုတဲ့ဖုန်းကရှားတယ်မဟုတ်မရှိဘူးပဲပြောရမှာပေါ့โอเคလေးလေးမရှိနေတော့ပုံလေးတွေကိုကျွန်တော်ဒီမှာအခုပြထားတယ်အထူးသဖြင့်ဒီကောင် low light တွေမှာ noise များတယ်ပေါ့နော်တေးကြတယ်ကင်မရာများများရိုက်တတ်တဲ့သူဆိုလို့ရှိရင်တော့ဒီဖုန်းမဝင်နဲ့ okay ဒါလို့ဆိုရင်တော့ဒီဖုန်းကဘယ်သူတွေအတွက်တင့်တော်လဲဘယ်သူတွေအတွက်အဆင်မပြေဘူးလဲသဘောပေါက်သွားလောက်ပြီလို့ထင်တယ်ဒီဈေးမှာမြင်နေကြဒီဇိုင်းဆန်းဆန်းနေနုနုရွရွလေးတွေကင်မရာအသားပေးဖုန်း fashion အသားပေးဖုန်းအဲ့ဒါမျိုးတွေကနေပြီးတော့ခွဲထွက်ပြီးတော့9သိန်းနဲ့ gaming phone တစ်လုံးအနေနဲ့ကတော့ Infinix Note 30ကိုကောင်းကောင်း recommend ပေးလို့ရတယ်ခင်ဗျားတို့ရောဘယ်လိုမြင်လဲခင်ဗျားတို့ ਨੇ ကြိုက်တယ်လို့ထင်မိလားအောက်က comment တွေမှာမရောက်ဆွေးနွေးညှိနှိုင်းလို့ရပါတယ် okay နောက်နေ့မှတွေ့တာပေါ့